ရင်တိတ်မြတ်နိုးတဲ့ကောင်းမလေးတယောက်မိချောင်းလေးပြည်နေဒီတချင်းလဲမင်းစီစာလွာလေးယောက်ငါတာတွေးတဲ့လောက်ပြန်ရတဲ့ဘဝမှာနေထိုင်မျောလင်းချက်တပွေတပိုင်းနဲ့ငါလိုလူပါမင်းဘဝတဲကိုပါလာဒီလောက်မောကြီးလိုက်ဆမ်းမအောင်ညာရဲ့ကောင်းငင်ကြီးထဲမှာနေပတ်မှုမှုနဲ့လပနေတဲ့ဟော်ဒီလာလေးယာမင်းနဲ့ကိုဘဝကိုရည်ရွယ်တာမို့ဒါကိုယုံကြည်ထားပေးပါကိုဘဝကြီးတစ်ခုလုံးမင်းကိုပေးရထားပြီးမို့မင်းစိတ်ကြိုက်စီစဉ်သွားပေးပါဒီရင်မှာပွင့်လို့ဝေစားခဲ့ညမရှိပဲဖြတ်တန်းနဲ့ငါဘွားအာနေတဲ့နေလဲမြင်တာပဲတန်ရာတွေများခဲ့လဲငါဘွားရဲ့ရှာကြည့်နစ်ပုံရိပ်လေးထင်လာခဲ့အိတ်တီရရဲ့ပေါ်များရင်ဒီကဘာတဲ့ကို့မှာမင်းလေးပဲမြင်ပါတယ်ညှော်လင့်ချင်းနေတဲ့တက်ရှင်တဲ့လူတွေအများစုကဥတီချက်ကိုစီနဲ့စူးစားပြီးမျောနေတဲ့လောက်ပြန်မရတဲ့ခါစောက်တီရမဲတဲ့စိတ်တီနဲ့ဘွားမှာတစ်ခေါက်လောက်ကြာရှုံးသွားလဲပါမင်းမရှိပဲတချင်းရရမယ်ဆိုတာကို့အတွက်ယူရမယ်ရနေချပန်းလေးနဲ့တို့ရဲ့ဇလန်းလေးတန်ဆင်ပွဲလို့မင်းလေးကိုနမ်းပေးရောင်စုံပန်းများတဲ့မင်းကအလားဆုံးဟေးအပူပင်ကင်းလိုက်တိုင်းကြည့်လိုက်တိုင်းလေးသိချင်မိလို့ယူသွားပြီးထင်ပါရဲ့အစိမ့်မရှိရဲ့ပန်းလေးမူရှင်အေးတဲ့မင်းမရဲ့ဘိန်းနာမရှိစနဲ့ရှင်မရှိရဲ့နန်းစားလေးမူချစ်တဲ့ပန်းလေးမျိုးတော့အမြဲတွေးတယ်တွေးနေတဲ့စက္ကန့်တိုင်းနဲ့ကို့မှာမင်းချောင်းလွမ်းနေတယ်ကျော်ပဝိမင်းကိုနေချာပန်းရင်းလေးနဲ့ထမ်းပြေးမယ်ပျော်မပေါ်တိန်နေတဲ့ပုံဖော်တဲ့ကိုရောလွမ်းတေးရဲ့ဂီတာလေးတီးပြရင်မျက်ဝန်းနဲ့နဲ့နဲ့ကြည့်နေမှာလားပြုံးလိုက်ရင်မင်းပြုံးလေးနဲ့သူရှင်တန်နဲ့တက်တွေပါတော့မင်းနဲ့သူရည်စူးထားတဲ့အိမ်မက်ကလေးမှရှိနေမှာလားယုံကြည်တယ်မပြတ်စီဘူးပေါင်းဖောက်ဖို့ကိုရောဂတိတွေကားထားချစ်နေ